ရီနောင်မှာတော့ဆိုင်ဆန်းခန့်လိုက်မှဂျပန်နိုင်ငံကိုတွားရောက်ရမယ့်ခရီးစဉ်ကိုဝမ်းမြောက်ဝမ်းသာနဲ့ပျော်ရွှင်စွာလက်ခံခဲ့တာဖြစ်ကြောင်းပြောကြားခဲ့ပါတယ်ဒီကျွန်တော်ကကစီယိုရဲ့ brand ambassador အနေနဲ့ဆောင်ရွက်ပါတယ်အခုတကြံပြီးတဲ့အချိန်မှာဒီဂျပန်နိုင်ငံကိုတွားရောက်လည်ပတ်ဖို့အတွက်ဒီကန်ဆယ်မဲ့အစီအစဉ်လေးနဲ့လုပ်တဲ့အချိန်မှာကျွန်တော်အတွက်ကအပျော်ခီးလေးဖြစ်တယ်တွားပြီးတော့လည်းလဲရမှာလည်းဖြစ်တယ်ဆိုတော့နဲ့ကျွန်တော်လက်ခံဖြစ်ပြီးတော့ဒါတွားဖြစ်မှာဖြစ်ပါတယ်ဟုတ်ကဲ့ဟိုပျော်ပါတယ်ကျွန်တော်ကခီးတွားတာကိုဝါသနာပါပါတယ်အလုပ်များနေတဲ့အချိန်ဆိုရင်လည်းဒါဘယ်တော့အလုပ်နားပြီးတော့ holiday ခီးထွက်ရမလဲဆိုပြီးတော့စဉ်းစားနေတတ်တာမျိုးဟိုလည်းရှိပါတယ်ဆိုတော့ဒါလည်းဒါအလုပ်သဘောလေးပါတယ်လို့အပျော်ခီးလေးဖြစ်နေတဲ့အတွက်ဒါကျွန်တော်တို့ကတော့တစ်ချက်ခုတ်နှစ်ချက်ပြတ်ပါမယ်။ဟုတ်ကဲ့ကျွန်တော်ကဂျီရှော့ဒီကာစီယိုနာရီကိုငငယ်ကလေးကဝတ်ဆင်ခဲ့တဲ့ပရိသတ်တယောက်ဖြစ်ပါတယ်။အဲတော့ကျွန်တော်ကကာစီယိုပရိသတ်လည်းဖြစ်တယ်ကာစီယိုကနေပြီးတော့ကျွန်တော်လည်း brand ambassador လုပ်ဖို့ကမ်းလှမ်းခဲ့တယ်ဆိုတော့ဒါကလည်းနှစ်ဦးနှစ်ဖက်အကျိုးရှိပြီးတော့အဆင်ပြေတဲ့လှုပ်ဆောင်မှုတစ်ခုလို့ပဲကျွန်တော်ပြောပြရစီခင်ဗျာ။ဒီဂျပန်ခီးစဉ်ရဲ့ရှေ့မှာကျွန်တော်ရဲ့မန္တလေးဘတ်ဒေးရှိုးရှိပါတယ်ဘတ်ဒေးရှိုးမှာလည်းဂျီရှော့ကနေပြီးတော့ကျွန်တော်ကိုစပွန်ဆာအနေနဲ့ပွဲကိုပံ့ပိုးကူညီထားပါသေးတယ်ခင်ဗျာဆလဘီအခမ်းအနားတက်ရောက်လာကြတဲ့စာနယ်ဇင်းသတင်းနှင့်မီဒီယာအသီးသီးမှတာဝန်ရှိသူများကို Nine Family Cherry Hill Company Limited မှဂျီရှော့နိုင်လုံကန်ဆယ်မဲ့ဖောက်ပေးခဲ့ပြီဆိုင်ဆိုင်ခန့်လိုက်မှာဂျပန်နိုင်ငံကိုခရီးသွားခွင့်ရမယ့်ကန်ထူရှင်များကိုမဲနိုင်ရွေးချယ်ပေးခဲ့ပါတယ်ရီနိုမာတော့အမှတ်တရမှတ်တမ်းနဲ့တပုံများရိုက်ကူးခဲ့ကြပြီးအခမ်းအနားအောင်မြင်စွာပြင်ရောက်ခဲ့ပါတယ်ပရိသတ်များခင်ဗျာDai Family Cherry Hill Company Limited ကနေ customer တွေကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့G-Shock နဲ့ Edific နိုင်ဝယ်ယူတဲ့ customer များကိုဆိုင်းဆိုင်ခန့်လိုက်တဲ့အတူဂျပန်နိုင်ငံကိုခရီးသွားလာခွင့်ရဖို့စီစဉ်ပေးခဲ့တာဖြစ်ပါတယ်။ဒီနေ့မှာတော့ဂျပန်ကိုသွားခွင့်ရမယ့်ကန်ထူရှင်တွေကိုဆိုင်းဆိုင်ခန့်လိုက်မှကိုယ်တိုင်ရွေးချယ်ပေးခဲ့တာဖြစ်ပြီးဒီကန်ထူရှင်ရွေးချယ်ပွဲခန္ဓာကိုပရိသတ်များသိရှိနိုင်စေဖို့ကျွန်တော်တို့ရန်ကုန်မြင်ကွင်းကျအစီအစဉ်ရနေရိုက်ကူးတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။ကြည့်ရှုပါပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ။